DMC book reading program ကနေအလုံးကိုကျူစွာပါတယ်အဲ့တော့ဒီနေ့မှာကျွန်မဖတ်ပြသွားမယ့်စာအုပ်ကတော့ဆရာဂျီဂျွန်စီမတ်စ်ဝါရေးထားတဲ့လူရီအပေါ်ဩဇာလွမ်းမိုးနီဆိုတဲ့စာအုပ်ထည့်ရနေတခန်းကိုကျွန်မဖတ်ပြသွားခြင်းပါတယ်အဲ့တော့ကျွန်မဒီနေ့မှာဖတ်ပြသွားမယ့်အခန်းကတော့အခန်း၃ဖြစ်ပါတယ်ဩဇာလွမ်းသည့်လူမှာလူများကိုယုံကြည်မှုရှိသည်ဆိုတဲ့ခေါင်းစဉ်အောက်မှာဂျင်ကနယူးယောက် နယာဂါယာယေဒဂွန်ရှိရာဒေသမှာကြီးပြင်းလာခဲ့တဲ့နယာဂါယာယေဒဂွန်ဟာအကြီးဆုံးယေဒဂွန်အဖြစ်ကမ္ဘာထူးဆန်းအောင်အောဖွေရာထဲပါနေတဲ့အီယိုကွာအက်စ်မိတ်ခေါ်တဲ့နယာဂါယာရဲ့အသိပ္ပေကယေမြအီမိုးကျိုးလိုအသိပ္ပေရတယ်။တမနစ်တိုင်းမှာအမြင့်ပေ180မြင့်တဲ့ကြောက်ကမ္ဘာထိတ်အစွန်းကကျဆင်းလာသမျှရေထုကကူဘာဘေးဆက်လက်တန်းခန့်ရှိရဲ့ အခြေကအမေရိကန်ရောကနေဒါရဲ့ရောက်နေတဲ့အပိုင်းမှာပေ3000တရာကျော်ရှေ့လျားတယ်။ဒီရေကွန်ပေါ်မှာအမခန့်နဲ့စွန့်စားခန်းပြကွက်တွေကိုဘာဂျွန်စတန်တမားတွေလက်တွေ့ပြသနေကြတာယနေ့ထိထအောင်ပါပဲ။အဲ့ဒီထိတ်ကကြီးမြတ်တဲ့ဇက်လန်ပုံပင်တွေရာဇဝင်တွေအောင်လက်တွေ့ပြခဲ့သူကပြင်သစ်ဂျွန်ဘာမာတမား ဂျက်စ်ပါလွန်ဒင်ပါပဲသူကရေတကုံရဲ့အခြေအတန်း1896ခုနှစ်မှာဂျိုးဒန်ရှောက်ပြခဲ့တယ်ဒီလိုချိန်ဖန်များစွာဂျိုးဒန်ရှောက်ပြရာမှာဂျိုးဒန်ပေါ်ပိန်းစီပြတဲ့အပြင်အမ်မကန်တဲ့စွန့်စားခန်းတစ်ခုလုတ်ပြခဲ့ပါတယ်အဲ့ဒါကတော့လူတယောက်ကိုကုန်းပေါ်ပြီးဂျိုးဒန်ရှောက်ပြတာပါပဲသူလုတ်ရေးတာထက်သူ့ရဲ့ပခုံးပေါ်ခွတ်စီပြီးလက်ရေးတဲ့သူက လိုက်ရတာအံ့ဩစရာပိုကောင်းနေတော့တယ်ရေတကုံပေါ်ဖြတ်ပြီးလိုက်ရမှာကမိုင်ဝက်လောက်ဝေဝေလေဟာနေတဲ့ဘာမှကင်စရာမရှိကို့အတက်ကိုဘလူဒင်လောက်လက်ထဲဝါကွက်အနန်ထားရမှာပါဒါဟာဘလူဒင်အပေါ်ယုံကြည်ချက်ကြီးကြီးမားမားမထားပဲမဖြစ်နိုင်တော့ပါဘူးလူများအပေါ်ယုံကြည်ချက်ထားခြင်းဆိုင်ရာအချက်လက်များဆိုတဲ့ခေါင်းစဉ်အောက်မှာ ဘလူဒင်းရဲ့ပခုံးပေါ်လိုက်သွားတဲ့လူဘသူမှန်းတော့မသိရပါဘူးဒါပေမဲ့ဒီပြင်တဲ့ဂျွန်ဘာစီယာပေါ်သူ့ရဲ့ယုံကြည်ချက်ကြီးမားလာတာကိုကမေကွန်းထုတ်စရာမလိုပါဒီယုံကြည်မှုမျိုးကိုတော့နေ့တိုင်းတင်မြင်ရနိုင်စရာမရှိဘူးယုံကြည်ချက်ထားခြင်းနဲ့ပတ်သက်ပြီးအောက်ပါအချက်အလက်၄မျိုးကိုကြည့်ပါနံပါတ်၁လူများစုကကိုကိုကိုပင်အယုံအကြည်မရှိတတ်ကြပါဆိုတဲ့ခေါင်းစဉ်အောက်မှာ ဖနက်ဆိုတဲ့ကတ်သွန်းရုပ်ပြောင်းမှာကတ်သွန်းစရာဂျက်စ်မန်နလီကဘက်စပေါ်ကစားပွဲအကြောင်းရုပ်ပိုင်းဆွေးရမှာဘောဖန်းတူကမြင်းမြင်းကွေးအတိုင်းဘောဖြစ်ပေးရမှာယုံကြည်ချက်တော့ရှိရမှာလို့ကတ်သွန်းစလိုက်ရှူးဖနက်ကိုပြောတကယ်လို့ရှူးပြန်ပြောတဲ့စကားကိုကတ်သွန်းစရာကဆွေးထားရမှာဒါကသူပြောတာတော့လွယ်တာပေါ့ကိုကိုကိုယုံကြည်ရမယ်လို့ပြောလာတိုင်း ကျွန်တော်ကဖျားရှိတယ်ဆိုတာကိုတော့မယုံတဲ့သူဖြစ်နေပြီတဲ့ဒီနေ့အထိလူအများခံစားရတာအဲ့ဒီအတိုင်းပါပဲသူတို့မှာကိုကိုကိုယုံကြည်ချက်ထားဖို့ကိုပြဿနာတက်နေရတယ်သူတို့ကြဆုံးမယ်လို့ချီးပဲယုံနေကြတယ်ဖြစ်နိုင်တာတွေထဲမှာအခက်ခဲတစ်ခုစီသူတို့မြင်နေရတယ်အမှန်တရားကအဲ့ဒီအခက်ခဲတွေကိုလူကိုရှုံးအောင်မလုပ်ပဲ သူတို့ကိုသူတို့ယုံကြည်ချက်ကင်းမဲ့နေခြင်းကပဲသူတို့ကိုရှုံးစေတာပါပဲယုံကြည်ချက်နည်းနည်းလောက်ရှိရင်ပဲမောဆန္ဒတွေလုံနိုင်ချေရှိအောင်မယ်လုံးဝယုံကြည်ချက်မရှိရင်ဘဝဟာသွားပြီပဲနံပါတ်၄လူများစုကသူတို့အပေါ်ယုံကြည်ချက်ထားရမယ်လူရည်လို့တယောက်မှမရှိကြဘူးဆိုတဲ့ခေါင်းစဉ်အောက်မှာ Just for today ထဲမှာဂျိမ်းစ်ကယ်လာကပုံတပုံပြောထားတယ်လမ်းဘေးကပိုင်းရောင်းတူစည်းတဲ့ ကောင်းရွက်ဖြန်းထိုးဓမ္မကအလုတ်ကအစင်မပြေသူ့ပန်းတွေရောင်းမစွန်ပဲဖြစ်နေတယ်ရုတ်တရက်အတွေးတစ်ချက်ကောင်းထဲဝင်လာတာနဲ့စောင်းဖို့ကောက်ရေးပြီးထောင်ထားလိုက်တယ်ဒီပန်းယုံတူကသင့်ကိုတနေ့တာလုံးအေးပါလေလို့ခံစားရအောင်စေစင့်တီနဲ့လုတ်ပေးရမှာပါလို့စေးခေါ်လိုက်တာပါအဲ့ဒီနေ့ပန်းတွေဒါမဟုတ်ရှင်ရောင်းကောင်းသွားခဲ့တယ် ကျွန်တော်တို့လူအဖွဲ့အစည်းမှာလူများစုကအထီးကျန်ဆန်နေကြတယ်ကုမ္ပဏီသားစုအတွင်းထဲမှာတော့ထောက်ပံ့မှုတွေမရှိပဲနှစ်30 40 လောက်
ตัวจ่ายได้หลุมะได้อจินชาปอจาบันโกเสียขายน้องก็ตรุมีบ่าฤยะท่องแท้ปุ๊ปิดไล่เมเนาะลูกสุบูงอกยันตาฤยะไปขันยะได้อาจารย์ပြောจ่าได้อนิกะซงหลุฤยะก็อปอไม่ยุ่งจีจ่าดาโกขันยะจ่าได้หลุฤยะมะจ่าได้ตรุผ่ามาบดุมาไม่ยัดตีไปจ่าบุ ติรออเยติอยู่ลงแม้ปั้นเลตะป่วนกูเวอาโกตะจีเวจ่าล่ะไม่ซ้ําบุนัมเบอร์3ลุมยาสุกะติรออปอยงจีแดตุเดียวดอชื่อเดลุเปียวไหนจ่าเดสร้ะก้องเซมมาอฉาตุฤก็อปอยงจีฉะท้าจ้องกูรอลุฤติแต่ขันษามิพ่อยะมวยยาบาอติสิทธิ์แต่ชื่อจ่าบาติยะยงจีฉะกะอสิมันดะลาหันปะตะตะเบลาสู่รากูเลมวยยาบาติสิทธิ์เนอายุขันตะจ่าบาเด Move ahead with possibility thinking sao tema yedu Robert Schuller ga tu bwa gedidran bongno ji phikhe ya jin ye bwa pyaung le che tu a ajaw the pyo tha de ai tu a ga raw tu o le tu a paw tha de yong ji che ba be u le ye ka kha se ma tou tha de noa ting go she yet lai de ayet she she thong thong maung maung ne nit mya soa tyauk pi ma tatana pyu ma shin lut khe ya ga ကျွန်တော်တို့ရဲ့ Iowa ရာတော့ကိုအလေရောက်လာတာဖြစ်တယ်သူရဲ့ကြီးမားတဲ့လှုပ်ဝါးကြီးတွေနဲ့၄နှစ်သားအရွယ်ကျွန်တော်ပခုံးကိုဖက်ပြီးမှထားတဲ့ကျွန်တော်စပင်တွေတက်ရင်သူပြောလိုက်တာကတော့ဒါ Robert ကလေးထင်ပါရဲ့မိင်းကတော့တနေ့ဘုန်းတော်ကြီးလှုပ်ရလိမ့်မယ်တဲ့အဲ့ဒီညမှာကျွန်တော်တိတ်တိတ်ပုံဖျားရှိခုံမိပါတယ်ကျွန်တော်ကြီးလာတော့ဘုန်းတော်ကြီးလုံးမိတာဖျားတခင်ရဲ့ကြီးစုတော်ပဲဖြစ်နိုင်ခြေကိုစဉ်းစားသက်သူ အခုကောနောင်ကောဖြစ်လာရေးကိုဖျားတခင်ကပဲလှုပ်တာပါပဲ။ဩဇာညောင်းသူဖြစ်လာဖို့အရေးတင့်အလုတ်ကလူတွေသူတို့ကိုသူတို့အစစ်မြစ်မြစ်ထားစဉ်းစားတတ်အောင်လှုပ်ပေးဖို့ပဲဖြစ်တယ်။သူတို့အပေါ်ယုံကြည်ချက်ထားရင်သူတို့သားကိုအတိအကျပဲစားလုပ်ကြလိမ့်မယ်။နံပါတ် 4 လူများစုကသူတို့အပေါ်တင့်ရဲ့ယုံကြည်မှုရှင်နံတက်ကြွရေးအတွက်ဆိုဘာမှမဆိုလှုပ်ကြလိမ့်မယ်။ လူရီယသူတို့အတွက်တင့်ရဲ့မျောလင့်ချက်အစစ်နဲ့ကိုက်ညီအောင်လှုပ်ချင်ကြမယ်။ကြောက်အောင်လဲလှုပ်မယ်။တင့်ရဲ့အခြားသူတွေအပေါ်တန်တရားထားရင်တင့်ရဲ့ယုံကြည်ချက်ပျောက်ဆုံးခြင်းကိုပဲသူတို့ရလိမ့်မယ်။သူတို့ကောင်းတာလုပ်မှာပဲလို့တင့်ကယုံကြည်ချက်ထားရင်သူတို့လည်းသူတို့ရဲ့အကောင်းဆုံးတွေလှုပ်ဖို့မိုင်းအပိုခီးတွေထွက်လိမ့်မယ်။ဂျွန်အက်ရှ်စပက်ဒင်ကကျွန်တို့တို့ရဲ့အရေးအချင်းတွေကို
ကျွန်တော်တို့အတွက်သူတို့ဖန်တီးပေးတဲ့အာဒတရိတ်ဝန်ထဲမှာအောင်မြင်ရေးဟာပိုလွေကူနေတော့တယ်လို့ဆိုခဲ့တယ်။တင်းအခြားသူတွေယုံတတ်သူမဟုတ်ခဲ့ရင်တင်းရဲ့စဉ်းစားပုံလမ်းကိုပြောင်းပြီးအခြားသူတွေပေါ်စယုံလိုက်ပါ။တင်းပါလင်းမြန်စွာတိုးတက်လာလိမ့်မယ်။အခြားသူတွေကိုတင်းယုံကြည်မှုရှိလာတဲ့အခါသူတို့ကိုအမကန့်ဖွယ်လက်ဆောင်တစ်ခုပေးပါ။ပတ်စံပေးရင်ခဏလေးနဲ့ကုံသွားမယ်။ အခုအညီတစ်ခုပေးရင်လေမကြာခဏသူတို့ဖာတာလုပ်တတ်သွားတဲ့အခါဂျေဇူးတရားကအချိန်တိုပဲခံမဲ့ဒါပေမဲ့ယုံကြည်ချက်တာသူတို့ကိုပေးရင်သူတို့ဖာတာယုံကြည်ချက်ရှိလာပြီးစွန့်အင်ပြစ်လာမယ်ကိုကိုကိုမိခိုအားထားခြင်းစိတ်ပေါ်လာမယ်သူတို့ကိုယ်တိုင်အောင်မြင်ဖို့မောင်းတင်လာနိုင်တယ်ဒီနောက်ပိုင်းခါကြမှငွေကြေးအရင်မြစ်တို့တခြားကူညီတို့ဆက်ပေးသွားရင်ဒါတွေသုံးပြီးပိုကောင်းတဲ့အနာဂတ်အတွက်လုံနို
Akaun ye ati piu che pao win jin te, chano ro mui pua la ya la, gang gang de. Ya la te kuo pye lure go yongji ya ma, di yongji mu go po bia ya ma le, lue gu re a ching zi ching ya de. A cha tu de yongji mu go lo ta ya de so la, li la po lu miya swa po lo a de. A cha tu re te ting yongji mu go, di sao po yongji ba. Believe so re salong go tong yin, a wa a jan piu che de go tong ba. Ma aw min gre ya tru go yong ji ba so re kaung sin ma nai du go lo lu rai chit tat ja da be aw nai du phit chang tat te pya pi de tu re go yong ji chat tha ya da ga lwe ba de ai di lo tat te ma pya ya de khe ma ai di lu ri go yong pho ga khat khe chat de la ba de tru ma aw min khe ma a yin yong ji tha ya pho ga to chat be phit de a chu lu ri ya ko bo wa the ko go go yong ji mu shi jin ja da a ngan ma ya ba be ဒါပေမဲ့မျောလင့်ချက်ကနည်းနည်းပဲရှိတယ်။
ဒီနေ့ဒီနေ့အတုပ်အပြန်ဆက်ဆံတဲ့အခါပထမကမ္ဘာစစ်ရဲ့ပြင်သစ်တူရဲကောင်းပို့ချုပ် Marshall Badin Namphosh ရဲ့စကားတစ်ခုကိုတတိယဖို့လို့တယ်မျောလင့်ချက်မဲ့တဲ့အခြေအနေမျိုးတွေဆိုတာမရှိပါဘူးဒါရီနဲ့ဆက်လို့မျောလင့်ချက်မဲ့စွာကြီးပြင်းလာရတဲ့ယောက်ျားတွေမိန်းမတွေပဲရှိပါတယ်လူတိုင်းရဲ့အတွင်းမှာကြီးမြတ်မှုမျိုးစေ့တွေရှိကြတယ်တင်လူတွေကိုယုံကြည်တာတဲ့အခါ ဒီလိုလောက်တိုင်းဘဝရဲ့နှွေးထင်းမှုအစာအာဟာရနဲ့အလင်းရမဲ့ဒီလိုအားပေးပြုစုမှုကိုယုံကြည်မှုနဲ့ဆက်လုပ်သွားရင်ဒီလူတွေဟာအချိန်နဲ့အမျှပွင့်လင်းဝေစားလာပါလိမ့်မယ်သူတို့အာအင်တွေကိုအလေးနက်ထားဆိုတဲ့ခေါင်းစဉ်မှာအခြားသူတွေဘဝထဲဩဇာလွမ်းနိုင်ဖို့အတွက်လူတွေတလွဲစပြင်ယူဆမိတာကအဲ့ဒီလူတွေအပေါ်အာနာပိုင်ဆိုးမှုနဲ့ အားနေချိုးတဲ့ချက်တွေပဲထောက်ပြရမယ်ထင်ကြတယ်အခြားလူတွေအပေါ်အကောင်းရင်ဩဇာလွမ်းနိုင်လာဖို့လမ်းကြောင်းကစန့်ကျင်ဘက်လာရမှာပဲအတိအကျရှိပါတယ်လူတွေကိုသင်ယုံကြည်ထားမှုထားကြောင်းပြသဖို့အကောင်းဆုံးလမ်းကသူတို့အားအင်တွေအပေါ်မှာပဲသင်အာရင်ကိုစုစိုက်ထားဖို့ပါပဲကြောညာအမှုဆောင်လေးဖြစ်စာရေးစရာလေးဖြစ်သူဘာရှင်ဘာလန်ကတစုံတစ်ခုရဲ့အသွင်တံတန်ကဘေးပတ်ဝန်းကျင်ထက် အထက်တန်းကြတွေလို့ယုံကြည်တဲ့သူကလွဲလို့ဘယ်သူမှခံခံနာနာမစွခိုးနိုင်ဘူးလို့ပြောခဲ့တယ်။လူတွေရဲ့အင်အားကိုအလေးနဲ့ထားနိုင်ခြင်းအဖြစ်သူတို့ကိုယုံကြည်ကြောင်းကူညီနိုင်ပြီးအောင်မြင်ဖို့သူတို့လိုအပ်သမျှကိုလည်းသူတို့ပိုင်ဆိုင်လာမယ်။သူတို့လောက်တာကောင်းတော့လူတိရှင်ကြားဖြစ်စေ၊ငကိုကြားဖြစ်စေ၊ချီချူထုတ်ဖို့ပြောပါ။သူတို့ရဲ့အကောင်းမြတ်အရေးချင်းတွေနဲ့ကျွမ်းကျင်မှုတွေပါသင်
Luria in Ari, Alina Taba Sure, Jaga, not her Abbey Moody, Lu and Lidire. See boy, ye the ma, Mary Gare Ashka, Lu Dian Libyama, Mimi Yare, Simbo, Chaitare. Go go go, a ye ba, don't canzaya on, look babare, look pure. Till alone I bought a gauzon langa, Duria Picare, Almi Moody, the dia out, Kuni Pope today. The ma danza got Bluji. Goliane, David Doye, inside type boy Matami. David Yao, Israel Brinji, Saugo, shouting his gamma, Matazi Irish, Pare. We ain't got to go blue go nine out. Time me Matinjao, Pure, David got a cool, Pian Jokede. Paya the Bedo, Geno Muga, a paye, Jotan Yaduba. Chinne the gown, a woman the gown rope, Geno Tola, Sway Jaro, through Bazatega, Togo, getting Kayade. ဒီရန်နုနကောင်ကိုတက်ပြစ်ခဲ့တာဗောဖယားတခင်ကချင်းတည့်ရဲ့လက်တဲတွေဝဝရဲ့လက်တဲတွေပေးအပ်ခဲ့တယ်လို့အခုလဲဘလူးကြီးရဲ့လက်တွေဖြတ်ပြီးကျွန်တော်မျိုးကိုပေးအောင်မှာပါဒေဗစ်ကအတိတ်ကအောင်ပွဲတွေကိုပြန်ကြည့်တယ်သူရဲ့အနာကလောက်ရတွေအပေါ်ယုံကြည်ချက်ထားတယ်ဘလူးကြီးကောလျာဟကိုရင်ဆိုင်တိုက်တော့တက်ပြင်းတပြင်းလေးတယ်လို့လေးတိတ်ခဲ့တယ်ကြောက်တုံးတုံးနဲ့လောက်လွေးပဲတုံးတယ
အနာကရဲ့အောင်မြင်မှုတွေအတွက်လမ်းခင်းပေးတာဖြစ်တယ်သူတို့ကိုလုံရက်တွေထဲရွေ့ပေးနိုင်ဖို့ကောင်းပါလိမ့်မယ်ပြီးခဲ့တဲ့အောင်မြင်မှုတွေစင်မတားထားမှတာကိုကိုယုံကြည်အောင်ကုညီယာရောက်မယ်ကြာဆုံးတဲ့အခါမှာယုံကြည်မှုရှိစေပါပဲဆိုတဲ့ကောင်းစဉ်အောက်မှာတင်လူတွေကိုအားပေးနေသိပြီသူတို့ကိုယုံကြည်မှုထားတဲ့အခါဘဝမှာအောင်မြင်နိုင်တယ်လို့သူတို့ကိုယ်တိုင်ယုံကြည်လာပြီ အေးပါတဲ့နန်းစုံလန်းခွာစီသူတို့ချစ်ချင်းရောက်လာနိုင်တယ်ပထမဆုံးတစ်ချိန်စတစ်ချိန်စသူတို့ကြာရှုံးခဲ့ရင်ဒါဟာဘဝရဲ့တစိတ်တစ်ပိုင်းပဲပေါ့သူတို့မှာရွေးချယ်စရာလမ်းတွေပေါ်လာတယ်စွန့်လွတ်မလားဆက်သွားမလားချိန်စရရပြီအချို့လူတွေကဇွေးကောင်းတာမို့အောင်မြင်တဲ့အတိုင်းဆက်စူးစမ်းချင်တယ်လက်တလောတိုးတက်စရာမတွေ့တဲ့အတိုင်းအောင်အားမရွှင်ဘူးအများစုကတော့ဒါနဲ့စန့်ကျင်ဘက်ပဲ ခရမဆုံးဒုက္ခလက္ခဏာတွေ့တာပဲပြိုလေးစိတ်တက်တွေအကြအကြီးကြောက်ကုန်တယ်သူတို့ကိုတင်သွန်းအားပေးရမယ်နိုးဆွပေးရမယ်သူတို့အပေါ်တင်ယုံကြည်နေစေပဲဖြစ်ကြောင်းပြနေရမယ်သူတို့အမားတွေလုံမိသားတော်ထင်မသွန်းနဲ့တင်ကိုယ်ရအသက်ကဒုက္ခရောက်ခဲ့တာကဆိုင်ခဲ့ရတာတွေကိုပြန်ပြောပြတင်လက်ရှိအောင်မြင်နေတာတွေကိုကြည့်ပြီးသင်အမြဲပဲပန်းခင်းတဲ့လမ်းပေါ်ရှောက်ခဲ့တယ်လို့ထင်ကြမယ် တကယ်တော့အောင်မြင်ခြင်းဆိုတာခရီးစဉ်တစ်ခုလုပ်ငန်းစဉ်တစ်ခုရည်မှန်းချက်
ပန်းတိုင်းမဟုတ်သေးကြောင်းပြပါကြာရှုံးတဲ့အခါမှာအောင်မြင်အောင်ဆက်လို့ရမယ်လို့တိလာမယ်ကြာရှုံးရင်လည်းအပြုံးမပြတ်နေနိုင်မယ်ပတ်စပို့တပါနာမင်ကျော်ပေပယ်ရုပ်ကျော်သလိုလမ်းတစ်လျှောက်လမ်းခွလမ်းမှာတိုက်ပွဲတွေဖိတ်ထွက်ချင်လာတဲ့ကြောက်ရွံ့မှုမျိုးဘယ်တော့မှအဝင်မခံပါနဲ့လို့ပြောတာတတိယပါတချို့အောင်ပွဲတွေအတွက်အတူတူကသိကြုံခံစားကြဆိုတဲ့ကောင်းစဉ်အောင်မှာ ကြာရှုံးခြင်းကဘဝကိုရှေ့ဆက်သွားရင်းနဲ့အစိတ်အပိုင်းဖြစ်ကြောင်းတည်ယုံနေလေမလုံလောက်သေးပါဘူးအောင်မြင်ဖို့စက်မောင်းတင်ခြင်းရောသူတို့အောင်နိုင်ကြောင်းကိုကိုသိခံစားရအောင်လုပ်ပေးဖို့လိုတယ်ကျွဟာကလေးဘဝကလေးကအောင်မြင်မှုရဲ့အရေးအတာကိုလက်တွေ့ခံစားခဲ့ရတဲ့အတွေ့အကြုံရှိခဲ့တယ်သူဟာသူ့ထက်နနစ်ခွဲပဲကြီးတဲ့အကိုတော်လာရေးကိုစမ်းနမူနာထားတယ်မိဘတွေမရှိတဲ့နောက် ဒီအကိုကသူ့ရဲ့အကြည့်ဆုံးဩဇာလွမ်းသူဖြစ်နေပါတယ်။လာရီဟာကြီးမားတဲ့ကောင်းဆောင်ထူးချွန်ပြောင်းမှောက်တဲ့အားကစားသမားဖြစ်တယ်။ဘတ်စကတ်ဘောဘောလုံးဘတ်စပေါ်တွေဘာပဲကစားကစားအိမ်ကြီးချင်းကလေးတွေကြားတယ်။လာရီဒါအမြင်အောင်မြင်သူကပတိန်ပါပဲ။အသင်းသားတွေရွေးတဲ့အခါကျွန်းဟာအားလုံးအနက်အသက်အငယ်ဆုံးနဲ့အညက်ဆုံးဖြစ်တာကြောင့်နောက်ဆုံးကြမှာအရွေးခံရလဲရှိတယ်။ သူအရေးရောက်လာတော့ဦးစားပေးဖို့အရေးခံရတယ်အကိုလို့သူကပို့ဦးစားပေးရတာဂယူးဆိုင်လာတာကိုပြတာပဲဒါဟာအောင်ပွဲရအသင်းသားဖြစ်လာကြောင်းပြတာနေတယ်လာရီကစားရင်ရှုံးတယ်မရှိဘူးကျွန်တို့ရဲ့ကပတ်မှာအောင်ပွဲရကပန်းတွေပတ်ဖြစ်လာတယ်အကိုနဲ့သူကစားရင်အောင်ပွဲကိုမျှော်နိုင်ပြီးသူတပားကိုအားပေးရင်သူတို့ကင်တွေနိုင်မဲ့တာဝန်တွေအနှင်းရမယ်ထောက်ပံ့ရမယ်အကြံဉာဏ်ပေးရမယ် ခက်ခဲတဲ့စင်ကိုချက်တွေပို့တာဝန်ယူခွင့်ပေးရတယ်သူတို့တိုးတက်မှုမှာအကောင်းမြင်ဆန်းချိန်ရှိတာကြောင့်ယုံကြည်ချက်နဲ့တကွပြိုင်ဆိုင်မှုကိုရင်ဆိုင်နိုင်စွမ်းရှိလာပါတယ်အနာဂတ်အောင်မြင်မှုတွေကိုမျက်မြင်ပုံဖော်ထားဆိုတဲ့ကောင်းစဉ်အောက်မှာခြားနာတဲ့ပတ်ဝန်းကျင်အခြေအနေတွေမှာရှင်သန်ဖို့ရုံးကန်ရခြင်းကိုကန်ထားတဲ့တပ်ခွဲခန်းစမ်းတမ်းမှုတစ်ခုအကြောင်းကြားဖို့နာဝရှိခဲ့တယ
ကျွတ်တဲ့အစပေါင်း 80 ကျော်ပို့တောက်ခံနိုင်တာကိုသိရတယ်အလင်းရောင်အောက်မှာအရာရာကိုမြင်နိုင်တဲ့အတွက်မျောလင့်ချက်ရှိတဲ့ထက်ပိုရှိရှိလာတာကိုတတ်တည်ပြနေတယ်ညဉ့်ဉင်တွေ့ရမှုကဘလောက်အားကောင်းတယ်လဲဆိုတာကြိုးကြောင်းစင်ကြင်မှုမှာမြင့်မားလာစေပါတယ်လူတယောက်ကအစာမရှိဘဲရက်40အသက်ရှင်နိုင်တဲ့ရေမတောက်ဘဲ၄ရက်ပဲခနိုင်တဲ့ မျောလင့်ချက်မရှိဘဲနဲ့တော့၄၀ကပဲယက်တီခနိုင်တယ်အခြားသူတွေအတွက်မြင်ကွင်းဖော်နိုင်သူတွေရဲ့အနာဂတ်အောင်မြင်မှုကိုရောင်စုံစေးချေပုံဖော်နိုင်ရင်သူတို့ကိုမောင်းတင်တိဆောက်ပေးနိုင်ပြီးရှေ့ဆက်သွားနိုင်ဖို့ကိုလည်းအကြောင်းရင်းတရားတွေပေးအပ်မိပါလိမ့်မယ်အသက်ရှင်ယက်တီရဲ့နောက်တစ်ဆင့်တစ်ကိုမျောလင့်ထားဆိုတဲ့ကောင်းစဉ်အောက်မှာဂျာမန်နိုင်ငံရဲ့ကောင်းဆောင် ကွန်ရက်အာဒီနိုအာကပြောဖူးတယ်ကျွန်တော်တို့အားလုံးကကောင်းကင်တစ်ခုထဲအောက်မှာနေကြတယ်ဒါပေမဲ့ကျွန်တော်တို့အားလုံးကမိုးကုတ်ဆက်ဝိုင်းတစ်ခုထဲအောက်မှာတော့မရှိကြဘူးလူတွေကိုယုံကြည်မှုတင်ထားတဲ့အခါသူတို့ရဲ့မိုးကုတ်ဆက်ဝိုင်းကိုချစ်ထွင်နိုင်အောင်မောင်းတင်ကူညီပေးပြီးအသက်ရှင်ယက်တီရဲ့အဆင့်တစ်ကိုတက်လန်းပေးရမယ်တင်နစ်ဝစ်ကလက်ပြောဖူးတဲ့စကားတစ်ခုရှိရဲ့ အောင်နိုင်သူရဲ့အစွမ်းကမွေးရပါလက်ဆောင်IQမြင့်မားမှုဒါမှမဟုတ်ပါရမီတောင်မဟုတ်ဘူးအောင်နိုင်သူရဲ့အစွမ်းကတဘောထားတွေပဲဖြစ်တယ်လူတွေရဲ့တဘောထားတွေကတန်တရာကယုံကြည်မှုအထိပြောင်းတတ်တယ်လူဘဝထဲမှာအရာရာကပိုကောင်းရဲ့အတွက်ပဲဖြစ်ရမယ်ဆိုတဲ့တဘောထားထားရမယ်ဂျင်းနဲ့နက်စီကမတန်ဆွမ်းသူတွေရဲ့အဲရစ်အတွက်အတွေ့အကြုံအစ်တွေရဖို့ဖန်တီးမြေတောင်မြောက်ပေးရမှာ Eris ကသူမရဘူးတဲ့ယုံကြည်မှုတွေရလာတယ်တပတ်ကိုသုံးခါရေးကူတယ်အလေးမာတယ်ပိုလုံးကန်တယ်
ဘာတမစွာစန္ဒရဲ့ဆောင်ဖို့လို့ပေါ့ဒါကငါလုံနိုင်ရင်ဘာမဆိုလုံနိုင်ပြီးတာမတ်တယ်ဂျင်းကအဲ့ဒီကိုချစ်တာအမှန်ပဲဒါပေမဲ့လုံချုံစွာကစားစီချင်တာစိတ်မချတဲ့ပူပန်မှုတွေဝင်လာတယ်အချားလူကိုယုံကြည်ရအခွင့်အလမ်းပါပေးရတယ်တင်းတချားလူတွေအပေါ်ယုံကြည်ချက်ထားတဲ့အခါသူတို့ရဲ့စွာအင်တွေပြည့်ဝရေးကိုကူညီပေးရလိမ့်မယ် သူတို့ရဲ့ဘဝတွေထဲမှာသင်ကအရေးပါတဲ့ဩဇာလွမ်းတူဖြစ်လာပြီပေါ့လို့ဒီနေ့ဆရာကြီးကျွန်စီမြတ်စွဲကလူတွေပေါ်ဩဇာလမ်းမှုဟာယုံကြည်မှုဖြစ်တယ်ဆိုတဲ့အရာကိုဖော်ပြထားတာဖြစ်တယ်ရေးသားထားတာဖြစ်တယ်အဲ့တော့ဒီစာအုပ်အားဖြင့်အယောက်ချင်းစတိုင်းကောင်းကြီးရမယ်လို့ယုံကြည်တယ်အယောက်ချင်းစတိုင်းပေါ်ဖျားခင်ထုပဲကောင်းကြီးပေးပါစေ